Uridu Foodi Best ကို list လုပ်ကြ အားလုံး တက်တာရဲ့ menu တွေနဲ့ စိတ်ဆက်နိုင်စွမ်းနေလား Find site ကြီးတွေကို download upload ပြုလုပ်စီနေပါဘာ Uridu Foodi Plus Foodi နဲ့ အချာရင်ခုန်စိတ်လှရှားစရာပေါင်းများစွာ မြန်မာ နိုင်ငံမှာ အသစ်သစ်သော တီထွင် ဖန်တီးမှုတွေအတွက် အသိဉာဏ် ပစ္စည်း မူပိုင်ခွင့်ကို ကာကွယ် ပေးနိုင်တဲ့ ဥပဒေ မျိုး ခိုင်ခိုင်မာမာ မရှိသေးပါဘူး အသိဉာဏ် ပစ္စည်း မူပိုင်ခွင့် ဆိုင်ရာ ဥပဒေတွေ ပေါ်ထွက်လာဖို့ မူပိုင်ခွင့် အခွင့်အရေးတွေကို မြန်မာ ပြည်သူတွေ ပုံမှန် နားလည်လာဖို့ ကျင်းပတဲ့ ဒီ ဆွေးနွေးပွဲမှာ မြန်မာ ပြည်ရင်းက ပညာရှင်တွေနဲ့ ထိုင်း နိုင်ငံက ဥပဒေ ပညာရှင်တွေ ဥဆောင် ဆွေးနွေးခဲ့တာ ဖြစ်ပါတယ် ဖွံ့ဖြိုးဆဲ နိုင်ငံ တစ်ခု ဖြစ်တဲ့ မြန်မာ ပြည်မှာ အသိဉာဏ် ပစ္စည်း နဲ့ ပတ်သက်ပြီး တရားမဝင် အသုံး ပြုတာတွေက ဒီအတွက်မူပိုင်ခွင့်ဥပဒေပြဋ္ဌာန်းလာရင်ချက်ချင်းအရေးယူခံရမလားဆိုပြီးကြောက်စရာတော့မလိုဘူးလို့ဒေါက်တာမိုးမိုးတွယ်ကပြောပါတယ်။ဟိုကနေကျွန်တော်တို့ကတော့တရားမဝင်တဲ့တပ်ပြည်နိုင်ငံနေပေါ့။ဥပဒေပြဋ္ဌာန်းလာလို့ဆိုရင်ကျွန်တော်တို့ကဖမ်းဆီးရခံရတဲ့အခန်းရနိုင်တဲ့စီမင်းတွေကိုတိုးတော်လေးပဲကျွန်တော်တို့ကအခုလက်ရှိတော့ကုဒီလိုမျိုးလုပ်နေရပါရှင်မလို့။နောက်ဆုံးလို့ရှိရ
ကျွန်တော်ကတော့ဟိုကနေ software case အမျိုးအဲ့လို software case အမျိုးမှာဆိုလို့ကျွန်တော်ကတကယ်ကိုပတ်စံမပြောင်းနဲ့တုံးနိုင်တဲ့တရားဝင်တုံးနိုင်တဲ့အချို့တော့ဟို window တော့မဟုတ်ဘူး။ဒါသာတော့ဒီတုံးပြနိုင်တဲ့software ရှိတယ်။အဲ့လိုမျိုးကျွန်တော်အောက်မှာပြီးတော့တုံးတယ်။နော်အဲ့လိုလုပ်နိုင်နေဆိုရင်ကျွန်တော်ကတော့ automatic way နဲ့ကျွန်တော်ကဒီပြဿနာကိုဖြေရှင်းနိုင်တယ်။ဒါကြောင့်အရင်ရောလဲစိတ်ကြည်ကြအောင်ဆို